ရှစ်မျိုးဆက်ငင်းချမ်းရေးနဲ့ပွင့်လင်းလူဖွဲ့စည်းကထုတ်ဝေခဲ့တဲ့တောင်ယာခင်းနဲ့သွေးချင်းမျက်ရည်စာတမ်းအကြောင်းအရာပေါ်နိမ့်လာမှုရှိတယ်ဆိုကစက်သိန်း900ရလိုမှုနဲ့မရမြန်ခရင်တရားရုံးမှာတရားဆွဆိုထားမှုကိုစီရင်ပိုင်ခွင့်မရှိဘူးဆိုပြီးတရားရုံးကဆုံးဖြတ်ခဲ့လို့သိရပါဗျ။ဒီလိုတရားဆွဆိုတာနဲ့ပတ်သက်ပြီးမက်စလာဆယ်ရည်နေကပြုလုပ်တဲ့တရားရုံးချိန်မှာစီရင်ပိုင်ခွင့်မရှိဘူးလို့တရားရုံးကဆုံးဖြတ်ခဲ့တာဖြစ်ကြောင်းတရားလိုဦးရင်လင်းအောင်ရဲ့ရှင်းနေအဖြစ်ဆောင်ရွက်သူတရားလွှတ်တော်ရှင်းနေဒေါ်စုသက်အေးကပြောပါရယ်ဒီအမှုဟာစာအုပ်ဖျက်ဝေတာကရဂုံမှာထုတ်ဝေတဲ့အတွက်ကြောင့်တရားဆွဆိုခွင့်ကဒီတရားရုံးမှာမရှိဘဲရဂုံမှာပဲတရားဆွဖို့အဆုံးဖြတ်လိုက်တယ်လို့ဒေါ်စုသက်အေးကပြောပါရယ်တရားရေးလမ်းကြောင်းအရာတရားဆွဲမှုကိုရင်ဆိုင်ရမှာဖြစ်သလိုအခုအချိန်ထိမပြည့်လည်သေးတဲ့ကိစ္စတွေကိုဒီထက်ပိုပြီးအာရုံစိုက်ရမှာဖြစ်ကြောင်းဒီနေရာမှာဥပဒေကိုအသုံးချပြီးတော့လူတွေကိုပိုပြီးတော့ဖိစီးနှိပ်စက်တဲ့ကိစ္စတွေပေါ်နေရဆိုတာကိုမြင်တွေ့ကြားသိရပြီးမိမိတို့ကိုယ်တိုင်ဒါတွေကိုခန်းဆားရတာဖြစ်လို့အဲ့ဒါတွေကိုပိုပြီးတော့ဖိဖိစီစီလုပ်ရအောင်မှာဖြစ်တယ်လို့ဒီအမှုကိစ္စနဲ့ပတ်သက်ပြီးတရားဆွဆိုခံရသူ88မျိုးဆက်ငင်းချမ်းရေးနဲ့ပွန်လင်းလူဖွဲ့စည်းလေယာစီပွားနဲ့တောင်တူရသမားရေးရဌာနဒုတိယတာဝန်ခံတစ်ဖြစ်သူဦးမျိုးတန်းကပြောပါရယ်ကျွန်တော်တို့ကတော့ဒီကြားထဲဒီမတရားအတဲ့ပုံစံမျိုးနဲ့ဖြန့်ချီတယ်ဆိုပြီးတော့ဒီတောင်တူလေသမားတို့မှုအလို့သမားပေါ့နေမားတဲ့ဒူတွေဘက်ကလည်းရက်တည်သေးတဲ့ဒူတွေကိုနောက်မလုံရဲအောင်ဆိုတဲ့ပုံစံမျိုးတွေဖြစ်လာတာဖြစ်တဲ့အတွက်ကျွန်တော်ကဒါကိုတော့ကျွန်တော်ရက်တည်ရမယ်တစ်ဖက်ကလည်းတရားရေးလမ်းကြောင်းများတရားကျွန်တော်တို့တရားဝင်ရဆိုင်နဲ့အဲ့ဒီပြင်ပို့ပြီးတော့ကျွန်တော်ရှေ့ဆက်လောက်ရမှာကတော့ဒီလိုအခုချိန်ကြီးမပြည်လည်သေးတဲ့ကိစ္စတွေတော့ကျွန်တော်ဒီထက်ပို့ပြီးတော့အာရုံစိုက်ရနေတယ်ဒီနေရာမှာဒီလိုဥပဒေကိုအသုံးချပြီးတော့လူတွေကိုပို့ပြီးတော့ပြည်စည်းနှိမ့်ဆက်တဲ့ကိစ္စပေါ်နေတယ်ဆိုတာကိုကျွန်တော်မြင်တွေ့ကြားသိရပြီးကျွန်တော်တို့လည်းဒါတွေကိုအခုခံစားရမှာဖြစ်တယ်အဲ့ဒါတွေတော့ကျွန်တော်တို့ကပို့ပြီးဖြစ်ပြီးစီးပြီးလောက်ရအောင်2015ခုနှစ်အောက်တိုဘာလက88မျိုးဆက်ငင်းပွင့်လေယာစီးပွားနဲ့တောင်တူလသမားရေးရဌာနကထုတ်ဝေထားတဲ့တောင်ယာခင်းနဲ့သွေးချင်းမျက်ရည်စာတမ်းစာမျက်နှာ15ပါးဖြစ်စဉ်ခုနှစ်မှာပါရှိတဲ့မပြည့်နယ်ရေးမျိုးနဲ့တူမြောင်ကျွော်အုပ်စုနဲ့ဒေါ်အေးရီခေါ်တော်ငယ်ဟာမိဘဘိုးဘွားအစီအစံမှစ၍ဥယျင်ချက်မြေဆိုင်ပြုလုပ်ကန်ခဲ့ကြောင်း၎င်းတပ်မွေးဝမ်းကြောင်းပြုလုပ်လုပ်ကန်နေတဲ့မြေဧရိယာဧက40ခန်းရှိပြီးတစ်ဆက်တည်းရှိတဲ့တိုးချက်မြေဧရိယာ 50.5 ဧကကိုခုတ်တွေရှင်းလင်းက2004-2005 ခုနှစ်မှစပြီးရောဘာဘင်စိုက်ပျိုးခဲ့ကြောင်းဒီလိုစိုက်ပျိုးရမှာလဲတက်ဆိုင်ရမြေယာကော်မတီရဲ့ထောက်ခံချက်နဲ့အညီမြေတိုင်းချင်းမြေပုံဆွဲခြင်းတွေပြုလုပ်ခဲ့ပြီးအမှုတွဲတည်ဆောက်ကမြို့နယ်မြေဆိုင်ရင်းမှတစ်ဆင့်တက်ဆိုင်ရတို့အမှုတွဲပေးဖို့လျှောက်ထားခဲ့လို့ဖော်ပြထားပါတယ်ဒီလိုစိုက်ပျိုးလုပ်ကင်နေတဲ့မြေ 50.5 ဧကကို2009ခုနှစ်မှာတန်ဖြိုဇရက်မြို့ကြမ်းခံရေးရက်ွက်အောင်ဆန်းလန်းနေဦးရင်လင်းအောင်မှ၎င်းလုပ်ကင်ခွင့်ရထားတယ်လို့ဆိုကာဒေါ်အေးကြီးစိုက်ပျိုးထားတဲ့ရောဘာဘင်3500ခန်းကိုမီးရှို့ဖျက်ဆီးခဲ့ကြောင်းဒီလိုမီးရှို့ဖျက်ဆီးခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတပ်ဆိုင်ရာဌာနအစစ်စစ်ကတော့တိုင်ကြားခဲ့ပေမဲ့အရေးယူခဲ့ခြင်းမရှိကြောင်းဦးရင်လင်းအောင်ပါ၅ဦးမှမြေလွတ်မြေရင်း184ဧကရှောက်ထားရမှာဒေါ်အေးကြီးလုပ်ကင်နေတဲ့မြေပါတယ်လို့ဆိုကာအတင်းအဓမ္မအဝင်ရောက်လုပ်ကင်လျက်ရှိကြောင်းနဲ့ရခိုင်ဒေသခံများကမြေလွတ်မြေရိုက်လျှောက်ထားရမှာမြေစရင်ဌာနမှလုပ်ကန်ခွင့်မပေးဘဲဥယျာဉ်လင်းအောင်ပါ၅ဦးကိုလုပ်ကန်ခွင့်ချပေးခဲ့ခြင်းဖြစ်တယ်ဆိုပြီးဖော်ပြခဲ့တဲ့အကြောင်းအရာကြောင့်ဒီလိုတရားဆွဆိုခံရခြင်းဖြစ်ကြောင်းနဲ့တရားဆွဆိုခံရတဲ့သူတွေဟာ88မျိုးဆက်ငင်းပွင့်လျောက်စီးပွားဌာနမှကိုထွန်းမြင့်အောင်ကိုမျိုးသက်နဲ့ဒေါ်နုနုသက်တို့ဖြစ်တယ်လို့88မျိုးဆက်ငင်းပွင့်အဖွဲ့ထံကလည်းသိရပါဗျ။